天地皆已渺虚呀，刚愎自高，稳重不拔。那所言的外那多高，苦阿得苦送。苏培亚波阿努波德古提萨水地多难阿德千达成老祖阿给马德纳တနေ့တာလုံးမှာခံစားရရှိခဲ့သောကျေးဇူးတော်များအတွက်ကိုရရှင်အားကျေးဇူးဆက်တင်ခြင်းနဲ့တူရှေးဆက်တတာမှာရှင်တန်ရမည့်ရှေးဆက်တတာမှာကိုရရှင်ကောင်းကြီးတော်ကျေးဇူးတော်များခံစားရရှိဖို့တောင်းခံကြမယ်ဒီတနေ့ကိုရမြဖူးမြော်ခြင်းအစီအစဉ်မှာသူတို့တွေကဘာတဝမ်းလုံးငြိမ်းချမ်းသာရခြင်းရှိစေရန်နဲ့အထူးသဖြင့်သူတို့နေထိုင်တဲ့မြန်မာပြည်ကြီးတရားမျှတတင်ရှိပြီးအမြန်ဆုံးငြိမ်းချမ်းသာရခြင်းရှိစေရန်ဆုတောင်းပေးမယ်ဒီပြင်တိုက်ပွဲဖြစ်ပွားနေသောနေရာများမှာအမြန်ဆုံးငြိမ်းချမ်းခြင်းရရှိပြီးတော့စစ်ဘေးရှောင်ခရရှင်အသားသမီးများချမ်းသာရေးကောင်းမွန်ပြီးတော့လိုအပ်သောအကူအညီများရရှိစေရန်အတွက်ဒီညနေ့တနာရီခရမြတ်ဖူးမြော်ခြင်းအစီအစဉ်မှာဆုတောင်းပေးမှာဖြစ်ပါတယ်ဆက်လက်ပြီးမိမိတို့ထားခြင်းနဲ့ရွေးချက်အသီးသီးကိုကိုယ်တော်ရှင်တန်တောင်းလျှောက်အနံ့ရင်လိုအပ်ရာကျေးဇူးတော်များကိုတောင်းခံကြပါစို့ကရုဏာရှင်ယေရှုထံဆုတောင်းမြတ်တာယေရှုမာရိယာစုစေကျွန်တော်အားငြိမ်သက်ခြင်းကိုပေးရာတော်မူပါယခုလက်တော်တောင်းလျှောက်ရာများကိုဝေဒနာတော်မူပါယေရှုမာရိယာစုစေကျွန်တော်စုများပေါ်ပေါ်များစွာကောင်းချီးမင်္ဂလာကိုတွန်းလောင်းပေးတော်မူပါကျွန်တော်တို့အားယေရှုတော်များနှင့်ပြည့်စုံစေပြီးအထူးစုယေရှုများခံစားနိုင်ခြင်းကိုဝေဒနာတော်မူပါထာဝရဖာဖျာမြေစမပြအလိုရှိအပ်သောအရာစားများကိုဝေဒနာတော်မူပါဩယေရှုပါမများရေငါများကိုပွားများစေတော်မူပါအမိမေတော်တာသီတို့သည်တရားဓမ္မနှင့်အမြင်နေထိုင်လေကြောက်ကဲများပင်စားခွက်သို့ပြောင်းလဲပေးမည်ဟုမေတော်ထင်ရှားပြစင်ကအမိန့်ရှိခဲ့သို့ပြောင်းလဲစေတော်မူပါဩဖာတန်စုစေတာသီတို့နှင့်စင်နေများဝိုင်းအတန်ရုံးကလှရှားမှုများကိုအမြဲပါဝင်ကူညီတော်မူပါဩကရုဏာရှင်ယေရှုရန်တမာဖော်စတီနာအန်ဒီအနီကချာရောက်စဉ်ကရောဤတနာချင်းပုံတော်အားဂုံပြုချိတ်ဆွဲထားသောအိမ်တော်စုကို၎င်းမြို့ကို၎င်းအန်ဒီအမာကေလူစင်မြူပတိတော်ပြုခဲ့ပါသည်အိုတနာချင်းကရုဏာရှင်ယေရှုတပည့်တော်သည်ကရောဤတော်အားဂုံပြုချိတ်ဆွဲထားပါသည်ကရုဏာရှင်ယေရှုရန်တမာတော်မူပါရန်ဓမ္မဖော်စတီနာယီယူပါယုံဤကဘာရတာတို့အားဒံခတ်စီရင်ခြင်းကရောက်လာတော့ကောင်းကင်တမန်တော်ဟာတနာတော်မူပါမည်ကြောင့်တောင်းပန်တော်လဲကောင်းကင်တမန်မှာလျှော့ပေးခဲ့ခြင်းမရှိပါကိုတော်တိုင်းသင်ကြားပေးတော်တနာချင်းကရုဏာစိတ်ပတိအားဖြင့်ကြားမြတ်တော်ဒံခတ်ခြင်းကိုဆက်လက်ဆောင်ရွက်မည်အဖာခင်မျိုးမှာဆေလို့တော်ကောင်းကင်တမန်ပင်လဲအာယုံခတ်ခြင်းတို့ရောက်ရပါသည်ဩသခင်သာသမီတို့သည်ယခုပင်တနာချင်းကရုဏာစိတ်ပတိအားယူဆောင်ပါမည်ကျွန်တော်ရန်သူများစွမ်းရင်ကောင်းစေတော်မူပါက
Kura yi mumya la do dwe do aapji. Yan tama fosti na. Jano po na sutta vira buba. Winye miya dwe sutta omita. Oda kim piya. Kura yi taime di do chiche miya taapji. Abhi te aalongo da na ro mu yue. Kura yi jaya miya ta ro mu da la ko ko saan ro mu ba. Naso iye sa ta ka chi ma ka kwe ro mu ba. မယုစံညာကိုပြုလုပ်မိသူများအားလုံးကိုကယ်တင်မှုပါကိုရိုင်းမနာရှင်ကုနာတော်ကိုထို့သူတို့ပေါ်သို့လမ်းချောစီတော်မှုပါကျွန်တော်၏သခင်ကျွန်တော်၏ဖခင်ကျွန်တော်၏ယေရှုကရုဏာရှင်ယေရှုကရုဏာပေါင်းတော်၏ဘုရားကိုရောအယုံကြည်အားကိုပါယေရှုမာရိယဆုကျေးအားချစ်ပါ၏ဝိညာဉ်အားကိုကယ်တင်တော်မှုပါအာမင် ကရုဏာရှင်ယေရှုစေပတီကိုဒုတကွာယူဆိုကြပါစို့ခမည်းတော်သာတော်တန်ရှင်တော်ဝိညာဉ်တော်၏နာမတော်များနေအာမင်ကောင်းကင်ဘုံ၌ကေမတော်သောကျွန်တော်တို့ဘာကရောဤနာမတော်အားယုတ်တည်လင်းမြခြင်းရှိပါစေသောကရောဤနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ခေတ္တကဲ့သို့မြေကြီးပေါ်၌လည်းကရောရဲ့လိုတော်သည်ပြည့်စုံပါစေသောမြေစင်မပြလို့ရှိရသောအရာစာတော်ကို ကျွန်တော်တို့အားယနေ့၌ပင်ပေးသနာတော်မူပါကျွန်တော်တို့ကိုခြေကြီးကျွန်တော်တို့အားကျွန်တော်တို့အပြည့်ကိုယ်တော်တကယ်တို့ကျွန်တော်တို့၏အပြည့်များဟုလည်းခေါ်တော်မူပါနောက်ဆက်ခြင်းမူတော်၌ကျွန်တော်တို့ပါဝင်ခြင်းရှိစေပါလေမကောင်းသည်များနှင့်ကယ်လွတ်စေတော်မူပါအာမင်ကုန်ကျစေတော်နှင့်ယေရှုတော်မူသောမာရိယသခင်မအမိလာရှိစေသည်ဖျားသခင်ဤသခင်မ၌ကယ်ဝင်တော်မူ၍ မိမာတော်တော်တွင်ကမာတိမောင်များကြောင့်မူသည်ကမာ၏ဝန္ဒနာရဲ့ရွေးတော်မူသောယေရှုသည်လည်းမောင်များကြောင့်မူသည်မြတ်စွာဘုရားဤမဲ့တော်တန်ရှင်တော်မာရိယာခမဆာ၏ဒေဂာနေရေပြီးရှိသူသရဘုံငါဆူတောင်းပေတော်မူပါအာမင်အလုံးစုံကိုတန်နိုင်တော်မူထသောမောမြေတော်ကိုပန်းစင်တော်မူထသောခမည်းတော်ဖျားကိုယုံကြည်လေးမြခြင်းရှိပါသည် ခမည်းတော်၏တပါးသီတော်ဒါတော်ယေရှုခရစ်သူကျွန်တော်တို့၏သခင်သည်တန်ရှင်သောဝိညာဉ်အားဖြင့်ပွေတော်၏တော်မူ၍ခညာမာရိယာမှာဖွားမြင်တော်မူသည်။ပါရှုပိလာသုမေလက်ထက်ဒုက္ခရှိရာကြိတ်ခတ်တော်မူ၍တကြိမ်၌တထသည့်အသက်တော်ထွေးရအောင်တော်ကိုသိမ်းလို့သည်။အနိယာယသောစင်ကြတော်မူ၍တရားနေတွင်သည်သူတို့ဆုရမအရှင်ပြန်ထောင်ရောက်တော်မူသည်။ ကမိတော်ဤတော်ဖျားဤလည်းဘမှာခြာပြီးနေတော်မူသည်ထိုမှာရှင်သူတေသူတို့ကိုစီရင်စေတော်တော်မူရန်ကြောက်တော်မူလိမ့်မည်ဤကြောင့်ဆက်လို့ကိုယုံကြည်လေးမြတ်ခြင်းရှိပါ၏တန်ရှင်သောဝိညာဉ်တော်ကိုလကောင်းတန်ရှင်သောကတိတင်တော်ကိုလကောင်းသူတော်သူများပေါင်းတို့သည်တလုံးသွားဤဖြစ်အချင်းချင်းကြုံမှုတို့ကိုခံစားရကြောင်း အမြဲတမ်းရာဂုလကြောင့်ခန္ဓာရှင်များတမ်းများမြစ်သောစင်တာရာတရှင်မြစ်တော်တို့ကိုလည်းယုံကြည်လေးမြတ်ခြင်းရှိပါ၏အာမင်ဂရုဏာရှင်ယေရှုစေပတိပထမထောက်ရှုဖွယ်ရခြင်းခြေခွဲဖွယ်သောယေရှုရှင်သည်ဒေဇေဟုသောစီရင်ချက်ကိုခံယူတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြသောအိုထာဝရဖျားကျွန်တော်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ဖြေဖို့ရာအတွက် အခြေခွဲဖွယ်သောယေရှုရှင်သည်ဒေဇေဟုသောစီရင်ချက်ကိုခံယူတော်မူသောအဖြစ်သရဏဂုလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါအခြေခွဲဖွယ်သောယေရှုရှင်သည်ဒေဇေဟုသောစီရင်ချက်ကိုခံယူတော်မူသောအဖြစ်သရဏဂုလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါအခြေခွဲဖွယ်သောယေရှုရှင်သည်ဒေဇေဟုသောစီရင်ချက်ကိုခံယူတော်မူသောအဖြစ်သရဏဂုလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါအခြေခွဲဖွယ်သောယေရှုရှင်သည်ဒေဇ
ါအကြေကွဲခွဲသောယေရှုရှင်သည်ဒေဆေဦးသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ဂျေရုဆလင်၎င်းလောကထူးလောကလည်းအခြေခွဲဖွဲ့သောယေရှုရှင်သည်ဒေဆေဦးသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ဇလုံ၎င်းလောကထူးလောက၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်ဒေဆေဦးသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ဇလုံ၎င်းလောကထူးလောက၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်ဒေဆေဦးသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ဇလုံ၎င်းလောကထူးလောက၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်ဒေဆေဦးသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ဇလုံ၎င်းလောကထူးလောက၎င်းသနာတော်မူပါခမည်းတော်သာတော်တန်ရှင်သောဝိညာဉ်တော်အဘုံတော်ဂုဏ်တော်ရှိပါစေသာကဘုံတော်ဂုဏ်တော်ရှိတဲ့တိုင်ဘုမဆာ၍ကဘာဆက်ဆက်ရှိပါစေဘုဒ္ဓခင်ယေရှုဤရာရေးပြည်များကိုဖလတ်တော်မူပါတပြည်တော်ကိုရဲ့တို့ရောက်စေတော်မူပါနှင့်ယုဒကာတို့ကိုကောင်းကင်ဘုံတို့ရောက်စေတော်မူပါအတူပြေကရတနာစင်ကုနာရောကိုတောင်းတတော်သူရောအကောင်းကင်ဘုံတို့ကိုဆောင်းတော်မူပါအာမင်ကရုဏာရှင်ယေရှုစေဗတိဒုတိယထောက်ရှုဖွဲ့ရာချက်ကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြဆို။အိုထာဝရဖျားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ပြေဖို့ရာတွင်ဘုရားဧတာတော်ယေရှုရှင်များ၏ခန္ဓာတော်အသွေးတော်အသက်ဝိညာဉ်တော်နှင့်ဖျားမတော်ကိုပူဇော်ဆက္ကန့်အနံပါသည်ကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်ုပ်ကိုလည်းကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ဇလုံ၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ဇလုံ၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ဇလုံ၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ဇလုံ၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ဇလုံ၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ဇလုံ၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်အခြေခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအဖြစ်အခြေခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအဖြစ်ကမိတော်တာတော်တန်ရှင်သောဝိညာဉ်တော်အဘုံတော်ဂုဏ်တော်ရှိပါစေ။သာဝကဘုရားကိုယ်တော်ရှိတဲ့တိုင်ဘုမဆာ၏ကဘာဆက်ဆက်ရှိပါစေ။ဘုဒ္ဓခင်ယေရှု။တပည့်တော်ရဲ့ပညာကိုခွင့်တော်မူပါ။တပည့်တော်ကိုယ်ရဲ့တို့ရောက်စေတော်မူပါနှင့်။ညီတော်တို့ကိုကောင်းကင်ဘုံတို့ရောက်စေတော်မူပါ။အထူးဖြင့်ဂရိတနာရှင်ကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံတို့ကိုဆောင်တော်မူပါ။အာမင်ကရုဏာရှင်ယေရှုစေဗတိတတိယထောက်ရှုဖွဲ့ရာချက်ကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူသည့်အကြောင်းစင်ကျင်ထောက်ရှုကြဆို။ဩထာဝရဖျားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ပြေဖို့ရာတွင်ဘုရားဧတာတော်ယေရှုရှင်၏ခန္ဓာတော်အသေးတော်အသက်ဝိညာဉ်နှင့်ဖျားဖြစ်တော်ကိုအကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ်အကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ်အကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ်ကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ်ကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ်ကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းအောင်မြေပေါ်တွင်ပထမချိန်လဲတော်မူခြင်းအဖြစ်အခြေခွဲဖွဲ့
ွက်သောယေရှုရှင်သည်ခရစ်တုကာရယောင်မြေပေါ်တွင်ပထမကြိမ်လဲတော်မူခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါအကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာရယောင်မြေပေါ်တွင်ပထမကြိမ်လဲတော်မူခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါအကြည်ကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာရယောင်မြေပေါ်တွင်ပထမကြိမ်လဲတော်မူခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာရယောင်မြေပေါ်တွင်ပထမကြိမ်လဲတော်မူခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဘုန်းတော်ကုန်းတော်ရှိပါစေ။သာဝကဘုရားကုန်းတော်ရှိတဲ့တိုင်ကုမာဆာရီဘာဆင်းရှိပါစေ။ဩတခင်ယေရှုခင်ဗျားကိုကုလတော်မူပါတပည့်တော်တို့ကိုမြေရဲ့တို့ရောက်စေတော်မူပါနှင့်ဒုတိယတို့ကိုကောင်းငင်ဘုံတို့ရောက်စေတော်မူပါအထူးသဖြင့်ကရောဟိတနာချင်းကရုဏာတော်ကိုကြောင်းကြတော်သူတို့အားကောင်းငင်ဘုံတို့ကိုဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပတိလေးချိန်မြောက်ထောက်ရှုဖွယ်ရခြင်းခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မေရော်နေတွေ့ဆုံတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြဆို။ဟိုထာဝရဖျားကျွန်ုပ်ယင်ပြင်းများနှင့်လောကတစ်ခုလုံးယင်ပြင်းများဆက်ပြေဖို့ရထွန်း။ကိုရိုင်းသားတော်ယေရှုရှင်များ၏ခန္ဓာတော်အသေးတော်သဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံပါသည်။ခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မေရော်နေတွေ့ဆုံခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါ။ခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မေရော်နေတွေ့ဆုံခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါအခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မေရော်နှင့်တွေ့ဆုံခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါအခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မေရော်နှင့်တွေ့ဆုံခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါအခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မေရော်နှင့်တွေ့ဆုံခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါအခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မေရော်နှင့်တွေ့ဆုံးခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါအခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မေရော်နှင့်တွေ့ဆုံးခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါအခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မေရော်နှင့်တွေ့ဆုံးခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါအခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မေရော်နှင့်တွေ့ဆုံးခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မေရော်နှင့်တွေ့ဆုံခြင်းအားဖြင့်သောလောကလောကတစ်ခုလုံးမလကောက်သနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ဘုန်းတော်ကုန်းတော်ရှိပါစေသာသနာဘုန်းတော်ကုန်းတော်ရှိသည့်တိုင်ကုမာဆိုင်ဘာသာဆက်ရှိပါစေ။ဩတခင်ယေရှု။ခင်ဗျားကိုခွင့်လွှတ်တော်မူပါ။တပည့်တော်တို့ကိုမြေအတော်ရောက်စေတော်မူပါနှင့်။လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။အထူးသဖြင့်ကိုရောဟိတနာချင်းကရုဏာတော်ကိုကြောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပတိငါးချိန်မြောက်ထောက်ရှုဖွယ်ရခြင်း။ခြေခွဲဖွယ်သောယေရှုရှင်ခရစ်တုကာရိုင်ကိုစီမုန်စီရုမျိုးသားကကူ၍ထမ်းစေတော်မူသည့်အကြောင်းစင်ကြင်ထောက်ရှုကြဆို။ဟောထာဝရဖျားကျွန်ုပ်ယင်ပြင်းများနှင့်လောကတစ်ခုလုံးယင်ပြင်းများဆက်ပြေဖို့ရတော်။ကိုရိုင်းသားတော်ယေရှုရှင်များ၏ခန္ဓာတော်အသေးတော်သဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကပ်အနံပါသည်။ခြေခွဲဖွယ်သောယေရှုရှင်ခရစ်တုကာရိုင်ကိုစီမုန်စီရုမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်သောလောကလောကလောကတစ်ခုလုံးမလကောက်သနာတော်မူပါခြေခွဲဖွယ်သောယေရှုရှင်ခရစ်တုကာရိုင်ကိုစီမုန်စီရုမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်လောကလောကတစ်ခုလုံးမလကောက်သနာတော်မူပါခြေခွဲဖွယ်သောယေရှုရှင်ခရစ်တုကာရိုင်ကိုစီမုန်စီရုမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်လောကလောကလောကတစ်ခုလုံးမလကောက်သနာတော်မူပါခြေခွဲဖွယ်သောယေရှုရှင်ခရစ်တုကာရိုင်ကိုစီမုန်စီရုမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်လောကလောကလောကတစ်ခုလုံးမလကောက်သနာတော်မူပါခြေခွဲဖွယ်သောယေရှုရှင်ခရစ်တုကာရိုင်ကို
စီမုံစရလုံးမျိုးသားကကူ၍ချမ်းပေခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကလည်းကောင်းသနာတော်မူပါအချစ်ကွယ်ဖွယ်သောယေရှုရှင်ယေခရစ်တုကားတိုင်းကိုစီမုံစရလုံးမျိုးသားကကူ၍ချမ်းပေခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကလည်းကောင်းသနာတော်မူပါအချစ်ကွယ်ဖွယ်သောယေရှုရှင်ယေခရစ်တုကားတိုင်းကိုစီမုံစရလုံးမျိုးသားကကူ၍ချမ်းပေခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကလည်းကောင်းသနာတော်မူချီးကွယ်ဖွယ်သောယေရှုရှင်ယေခရစ်တုကားတိုင်းကိုစီမုန်စရလုံးမျိုးသားကကူ၍ချမ်းပေခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကလည်းကောင်းသနာတော်မူပါချီးကွယ်ဖွယ်သောယေရှုရှင်ယေခရစ်တုကားတိုင်းကိုစီမုန်စရလုံးမျိုးသားကကူ၍ချမ်းပေခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကလည်းကောင်းသနာတော်မူပါချီးကွယ်ဖွယ်သောယေရှုရှင်ယေခရစ်တုကားတိုင်းကိုစီမုန်စရလုံးမျိုးသားကကူ၍ချမ်းပေခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကလုံးကလည်းကောင်းသနာတော်မူပါခမည်တော်သားတော်တန်ရှင်တော်ဝိညာဉ်တော်ဘုန်းတော်ကုံတော်ရှိပါစေသာသနာဘုန်းတော်ကုံတော်ရှိတဲ့တိုင်းဥမာဆိုင်ပါဆိုင်ရှိပါစေဟောသခင်ယေရှုမြရာရဲ့ပြများကိုကုလတော်မူပါပြည်ရာကုံရဲ့တို့ရောက်စေတော်မူပါနှင့်လူတကာတို့ကိုကောင်းကင်ဘုံတို့ရောက်စေတော်မူပါအတူတူပြည့်ဂရတနာခြင်းခုနာတော်ကိုသောင်းတတော်သူတို့အားကောင်းကင်ဘုံတို့ကိုဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပတိ6ချိန်မြောက်ထောက်ရှုဖွယ်ရခြင်းခြေခွဲဝတ်တော်ယေရှုရှင်၏မျက်နာတော်ကိုဝေရောနီကာမှာဘဝအဖြစ်တုပ်ပေးတော်မူသည့်အကြောင်းစင်ကြင်ထောက်ရှုကြစို့။ဟောထားဝရဖျားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ဖြေဖို့ရတော်။ဂရိတာတော်ယေရှုရှင်၏ထံလာတော်အသေးတော်သဝဉ္ဇဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကပ်အနံပါသည်ခြေခွဲဖွယ်တော်ယေရှုရှင်၏မျက်နာတော်ကိုဝေရောနီကာမှာဘဝဖြင့်တုပ်ပေးခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေခွဲဖွယ်တော်ယေရှုရှင်၏မျက်နာတော်ကိုဝေရောနီကာမှာဘဝဖြင့်တုပ်ပေးခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေခွဲဖွယ်တော်ယေရှုရှင်၏မျက်နာတော်ကိုဝေရောနီကာမှာဘဝဖြင့်တုပ်ပေးခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါအချစ်ကွယ်ဖွယ်တော်ယေရှုရှင်၏မျက်နာတော်ကိုဝေရောနီကာမှာဘဝအဖြစ်တုပ်ပေးခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါချီးကွယ်ဖွယ်တော်ယေရှုရှင်၏မျက်နာတော်ကိုဝေရောနီကာမှာဘဝအဖြစ်တုပ်ပေးခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါအချစ်ကွယ်ဖွယ်တော်ယေရှုရှင်၏မျက်နာတော်ကိုဝေရောနီကာမှာဘဝအဖြစ်တုပ်ပေးခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါအချစ်ကွယ်ဖွယ်တော်ယေရှုရှင်၏မျက်နာတော်ကိုဝေရောနီကာမှာဘဝအဖြစ်တုပ်ပေးခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါအချစ်ကွယ်ဖွယ်တော်ယေရှုရှင်ဤမျက်နာတော်ကိုဝေရောနီကာမှာဘဝဖြစ်တုပ်ပေးခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါအချစ်ကွယ်ဖွယ်တော်ယေရှုရှင်ဤမျက်နာတော်ကိုဝေရောနီကာမှာဘဝဖြစ်တုပ်ပေးခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါအချစ်ကွယ်ဖွယ်တော်ယေရှုရှင်ဤမျက်နာတော်ကိုဝေရောနီကာမှာဘဝဖြစ်တုပ်ပေးခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခမည်တော်သားတော်တန်ရှင်တော်ဝိညာဉ်တော်ဘုန်းတော်ကုံတော်ရှိပါစေ။သာသနာ့ဘုန်းတော်ကုံတော်ရှိတဲ့တိုင်းမဆိုင်ပါဆက်ရှိပါစေ။ဩတခင်ယေရှု။ဒီရည်ပညာကိုခရစ်တော်မူပါ။တပည့်တော်တို့ကိုငယ်တို့ရောက်စေတော်မူပါနဲ့။လူတကာတို့ကိုကောင်းကင်ဘုံတို့ရောက်စေတော်မူပါ။အထူးသဖြင့်ကရောဤသနာချင်းကရုဏာတော်ကိုချောင်းသာတော်သူတို့အားကောင်းကင်ဘုံတို့ကိုဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပတိခုနှစ်ချိန်မြောက်ထောက်ရှုဖွယ်ရခြင်းခြေခွဲဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်ဒုတိယချိန်လဲတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြစို့။ဟောထာဝရဘုရားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ပြေဖို့ရသော။ကရိုက်တာတော်ယေရှုရှင်မြတ်၏ခန္ဓာတော်အသေးတော်တဝန်ကြီးတော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကပ်အနံပါသည်ခြေခွဲဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်ဒုတိယချိန်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေခွဲဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်ဒုတိယချိန်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေခွဲဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်ဒုတိယချိန်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေခွဲသောယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်ဒုတိယချိန်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကလည်းကောင်းလော
ချစ်ခွဲဖွဲ့တော်ယေရှုရှင်သည်ခရစ်တုကာရယောမြေပေါ်တွင်ဒုတိယခြင်းလဲတော်မူခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါချစ်ခွဲဖွဲ့တော်ယေရှုရှင်သည်ခရစ်တုကာရယောမြေပေါ်တွင်ဒုတိယခြင်းလဲတော်မူခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါချစ်ခွဲဖွဲ့တော်ယေရှုရှင်သည်ခရစ်တုကာရယောမြေပေါ်တွင်ဒုတိယခြင်းလဲတော်မူခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းသနာတော်မူချီးကွယ်ဖွဲ့တော်ယေရှုရှင်သည်ခရစ်တုကာရယောမြေပေါ်တွင်ဒုတိယခြင်းလဲတော်မူခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါချီးကွယ်ဖွဲ့တော်ယေရှုရှင်သည်ခရစ်တုကာရယောမြေပေါ်တွင်ဒုတိယခြင်းလဲတော်မူခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါချီးကွယ်ဖွဲ့တော်ယေရှုရှင်သည်ခရစ်တုကာရယောမြေပေါ်တွင်ဒုတိယခြင်းလဲတော်မူခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါကမိတော်ဒါတော်တန်ရှင်သောဝိညာဉ်တော်ဘုံတော်ဂုံတော်ရှိပါစေ။သာသာဘုံတော်ဂုံတော်ရှိတိုင်းပါစေ။ဘာသာရှိပါစေ။ဩတခင်ယေရှု။ပြည့်ရယ်ပညာကိုခွင့်တော်မူပါ။ပြည့်တော်တော်ကိုငြင်းရဲတော်ရောက်စေတော်မူပါနှင့်။ဒုတကာတော်ကိုကောင်းငင်ဘုံတော်ရောက်စေတော်မူပါ။အထူးသဖြင့်ခရစ်တနာရှိခွနာတော်ကိုသာသာတော်သူအားကောင်းငင်ဘုံတော်ကိုဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပရိရှိချိန်မြောက်ထောက်ရှုဖွယ်ရချက်ချီးကွယ်ဖွယ်တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနေသိအားပေးတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြစို့ဟောထာဝရဘုရားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ပြေဖို့ရတော်ဘုရားဤသားတော်ယေရှုရှင်မြတ်၏ခန္ဓာတော်ချီးကွယ်ဖွယ်တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါချီးကွယ်ဖွယ်တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါချီးကွယ်ဖွယ်တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအချီးကွယ်ဖွယ်တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအချီးကွယ်ဖွယ်တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအချီးကွယ်ဖွယ်တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအချီးကွယ်ဖွယ်တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအချီးကွယ်ဖွယ်တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအချီးကွယ်ဖွယ်တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအချီးကွယ်ဖွယ်တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခမည်တော်တာတော်တန်ရှင်သောဝိညာဉ်တော်ဘုံတော်ဂုံတော်ရှိပါစေ။သာသာဘုံတော်ဂုံတော်ရှိတိုင်းကုမာဆာရီဘာသာဆက်ရှိပါစေ။ဩတခင်ယေရှု။ပြည့်ရယ်ပညာကိုခလုတော်မူပါ။တပည့်တော်တို့ကိုငြိရဲတော်ရောက်စေတော်မူပါနှင့်။လူတကာတို့ကိုကောင်းငင်ဘုံတော်ရောက်စေတော်မူပါသူတို့ပြေကြရဲ့တနာရှိကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံတို့ကိုဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိကိုချိန်မြောက်ထောက်ရှုဖွယ်ရချက်ချီးကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရယောမြေပေါ်တွင်တတိယခြင်းလဲတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြစို့ဟောထာဝရဘုရားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ပြေဖို့ရတော်ဘုရားဤသားတော်ယေရှုရှင်ရဲ့ခန္ဓာတော်အသေးတော်တဝင်းရောင်၏ဖျားဖြောက်တော်ကိုပူဇော်ဆက်ကအနမ္မာတိချီးကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရယောမြေပေါ်တွင်တတိယခြင်းလဲတော်မူခြင်းအဖြစ်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါချီးကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရယောမြေပေါ်တွင်တတိယခြင်းလဲတော်မူခြင်းအဖြစ်ကျွန်တော်တို့၎င်းချီးကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရယောမြေပေါ်တွင်တတိယခြင်းလဲတော်မူခြင်းအဖြစ်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ
အချိခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်အောင်မြေပေါ်တွင်တတိယချိန်လဲတော်မူခြင်းအဖြစ်အချိခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်အောင်မြေပေါ်တွင်တတိယချိန်လဲတော်မူခြင်းအဖြစ်အချိခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်အောင်မြေပေါ်တွင်တတိယချိန်လဲတော်မူခြင်းအဖြစ်အချိခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်အောင်မြေပေါ်တွင်တတိယချိန်လဲတော်မူခြင်းအဖြစ်အချိခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်အောင်မြေပေါ်တွင်တတိယချိန်လဲတော်မူခြင်းအဖြစ်အချိခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်အောင်မြေပေါ်တွင်တတိယချိန်လဲတော်မူခြင်းအဖြစ်အချိခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်အောင်မြေပေါ်တွင်တတိယချိန်လဲတော်မူခြင်းအဖြစ်ခမည်းတော်သာတော်တန်ရှင်သောဝိညာဉ်တော်ဘုန်းတော်ဂုဏ်တော်ရှိပါစေ။သာသာဘုန်းတော်ဂုဏ်တော်ရှိတိုင်းဘုမဆိုင်ဘုမဆက်ရှိပါစေ။ဩဒခင်ယေရှုတပည့်တော်ရဲ့မြောက်ကိုဖလက်တော်မူပါ။တပည့်တော်ကိုမြဲတို့ရောက်စေတော်မူပါနှင့်လူနာရကိုကောင်းမြတ်ဖို့တို့ရောက်စေတော်မူပါအတုတေဂရတနာရှင်ကုနာရကိုတောင်းတတော်သူတို့အားကောင်းမြတ်ဖို့တို့ပူဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစေပတိဆယ်ကြိမ်မြောက်ထောက်ရှုဖွယ်ရာချက်ခြေခွဲဖွဲ့သောယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့ဟောထာဝရဖျားကျွန်ုပ်၏ပြင်းများနေလောကတစ်ခုလုံး၏ပြင်းများဆက်ပြေဖို့ရာတွင်ဘုရားသားတော်ယေရှုရှင်၏ကံတော်တော်အသေးရောသဝိညာဉ်တော်နှင့်ဖျားပြတော်ကိုပူဇော်ဆက္ကအနံ့ပါ၏ခြေခွဲဝတ်သောယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်ဘုရားဝလကောင်လောကတစ်ခုလုံးကိုလကောင်ကနာတော်မူပါခြေခွဲဝတ်သောယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်ဘုရားဝလကောင်လောကတစ်ခုလုံးကိုလကောင်ကနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်ဘုရားဝလကောင်လောကတစ်ခုလုံးကိုလကောင်ကနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်ခြေခွဲဖွဲ့သောယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်ခြေခွဲဖွဲ့သောယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်ခြေခွဲဖွဲ့သောယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်ခြေခွဲဖွဲ့သောယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအဖြစ်ခြေခွဲဖွဲ့သောယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအဖြစ်ခြေခွဲဖွဲ့သောယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအဖြစ်ခမည်းတော်သာတော်တန်ရှင်သောဝိညာဉ်တော်ဘုန်းတော်ဂုဏ်တော်ရှိပါစေ။သာသာဘုရားဂုဏ်တော်ရှိတဲ့တိုင်ကုမာဆိုင်ဘုရားဆက်ရှိပါစေ။ဩတခင်ယေရှု။ယရိတ်မြာကိုခလေးတော်မူပါတပည့်တော်ကိုငရဲတော်ရောက်စေတော်မူပါနှင့်။လူတကာတို့ကိုကောင်းကင်ဘုံတော်ရောက်စေတော်မူပါ။အထူးသဖြင့်ကိုရောဤတနာချင်းကရုဏာတော်ကိုကြောင်းကြတော်သူတို့အားကောင်းကင်ဘုံတော်ပို့ဆောင်တော်မူပါ။အာမင်ကရုဏာရှင်ယေရှုစေပတိ71ကြိမ်မြောက်ထောက်ရှုဖွယ်ရာချက်ခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါးလက်ဖဝါးတို့တွင်ကြီးသောတန်ဖိုးဖြင့်လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။ဩထာဝရဖျားကျွန်ုပ်၏ပြင်းများနှင့်လောကတစ်ခုလုံး၏ပြင်းများဆက်ပြေဖို့ရာတွင်ရိုက်သာတော်ယေရှုရှင်၏ခံလာတော်အသွေးတော်သက်ဝိညာဉ်တော်နှင့်ဖျားပြတော်ကိုပူဇော်ဆက္ကအနံ့ပါသည်ခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါးလက်ဖဝါးတို့တွင်ကြီးသောတန်ဖိုးဖြင့်လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအဖြစ်လောကလကောင်လောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါးလက်ဖဝါးတို့တွင်ကြီးသောတန်ဖိုးဖြင့်လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအဖြစ်လောကလကောင်လောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါးလက်ဖဝါးတို့တွင်ကြီးသောတန်ဖိုးဖြင့်
လောကားတိုင်း၌ရိုက်နှံခံယူတော်မူခြင်းအဖြစ်သရဝတ္တံလောကတစ်ခုလောကလကသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြည်တော်တန်ဖိုးဖြင့်လောကားတိုင်း၌ရိုက်နှံခံယူတော်မူခြင်းအဖြစ်သရဝတ္တံလောကတစ်ခုလောကလကသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြည်တော်တန်ဖိုးဖြင့်လောကားတိုင်း၌ရိုက်နှံခံယူတော်မူခြင်းအဖြစ်သရဝတ္တံလောကတစ်ခုလောကလကသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြည်တော်တန်ဖိုးဖြင့်လဝါကားတိုင်း၌ရိုက်နှံခံယူတော်မူခြင်းအဖြစ်သရဝတ္တံလောကတစ်ခုလောကလကသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြည်တော်တန်ဖိုးဖြင့်လောကားတိုင်း၌ရိုက်နှံခံယူတော်မူခြင်းအဖြစ်သရဝတ္တံလောကတစ်ခုလောကလကသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြည်တော်တန်ဖိုးဖြင့်လောကားတိုင်း၌ရိုက်နှံခံယူတော်မူခြင်းအဖြစ်သရဝတ္တံလောကတစ်ခုလောကလကသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြည်တော်တန်ဖိုးဖြင့်လောကားတိုင်း၌ရိုက်နှံခံယူတော်မူခြင်းအဖြစ်သရဝတ္တံလောကတစ်ခုလောကလကသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြည်တော်တန်ဖိုးဖြင့်လောကားတိုင်း၌ရိုက်နှံခံယူတော်မူခြင်းအားဖြင့်သရဝတ္တံလောကတစ်ခုလောကလကသနာတော်မူပါခမည်းတော်သာတော်တန်ရှင်သောဝိညာဉ်တော်အဘုံတော်ဂုဏ်တော်ရှိပါစေသာဝကဘောတော်ဂုဏ်တော်ရှိတိတိုင်းဘုမဆိုင်ဘုမဆက်ရှိပါစေဩဒကင်ယေရှုမိသားရေးပြများကိုခွင့်လွှတ်တော်မူပါတပည့်တော်တို့ကိုငရဲတို့ရောက်စေတော်မူပါနှင့်ဒုရဂါတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါအထူးသဖြင့်ဂရောဤသနာချင်းကရုဏာတော်ကိုကြောင်းကြတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပတိ12ချိန်မြောက်ထောက်ရှုဖွယ်ရာချက်အချီခွဲဖွယ်တော်ယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆုံးတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့ဟောထာဝရဘုရားကျွန်ုပ်ယေပြင်းများနှင့်လောကတစ်ခုလုံးယေပြင်းများဆက်ပြေဖို့ရာတော်ရိုက်သားရေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်သဝိရောနှင့်ဖျားတော်ကိုပူဇော်ဆက်ကပ်အနံပါသည်အချီကွယ်ဖွဲ့တော်ယေရှုရှင်သည်လောကားတိုင်းပေါ်၌ယသက်တော်ဆွံ့တော်မူခြင်းအားဖြင့်တရောကလကောလောကတစ်ခုလုံးကိုလကောသနာတော်မူပါအချီကွယ်ဖွဲ့တော်ယေရှုရှင်သည်လောကားတိုင်းပေါ်၌ယသက်တော်ဆွံ့တော်မူခြင်းအားဖြင့်တရောကလကောလောကတစ်ခုလုံးကိုလကောသနာတော်မူပါအချီကွယ်ဖွဲ့တော်ယေရှုရှင်သည်လောကားတိုင်းပေါ်၌ယသက်တော်ဆွံ့တော်မူခြင်းအားဖြင့်တရောကလကောလောကတစ်ခုလုံးကလကောသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်သည်လောကားတိုင်းပေါ်၌ယသက်တော်ဆွံ့တော်မူခြင်းအဖြစ်ကလကောလောကတစ်ခုလုံးကလကောသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်သည်လောကားတိုင်းပေါ်၌ယသက်တော်ဆွံ့တော်မူခြင်းအဖြစ်ကလကောလောကတစ်ခုလုံးကလကောသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်သည်လောကားတိုင်းပေါ်၌ယသက်တော်ဆွံ့တော်မူခြင်းအဖြစ်ကလကောလောကတစ်ခုလုံးကလကောသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်သည်လောကားတိုင်းပေါ်၌ယသက်တော်ဆွံ့တော်မူခြင်းအဖြစ်ကလကောလောကတစ်ခုလုံးကလကောသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်သည်လောကားတိုင်းပေါ်၌ယသက်တော်ဆွံ့တော်မူခြင်းအဖြစ်ကလကောလောကတစ်ခုလုံးကလကောသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်သည်လောကားတိုင်းပေါ်၌ယသက်တော်ဆွံ့တော်မူခြင်းအဖြစ်ကလကောလောကတစ်ခုလုံးကလကောသနာတော်မူပါအချီကွယ်ဖွဲ့သောယေရှုရှင်သည်လောကားတိုင်းပေါ်၌ယသက်တော်ဆွံ့တော်မူခြင်းအဖြစ်ကလကောလောကတစ်ခုလုံးကလကောသနာတော်မူပါခမည်းတော်သာတော်တန်ရှင်သောဝိညာဉ်တော်အဘုံတော်ဂုဏ်တော်ရှိပါစေသာသာဘောရဂုဏ်တော်ရှိတိတိုင်းဘုမဆာယိဘာဆုဆက်ရှိပါစေဩဒခင်ယေရှုပြရရေးပြမြကိုခွင့်လွှတ်တော်မူပါပြရရကိုရဲ့တို့ရောက်စေတော်မူပါနေဒုက္ခတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါအတူတူပြေကြရတနာချင်းကုနာရောကိုတောင်းတတော်သူရအားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပတိ73ချိန်မြောက်ထောက်ရှုဖွယ်ရာချက်အချီကွယ်ဖွယ်တော်ယေရှုရှင်ရဲ့လောင်းတော်ကိုမေတော်ရင်ခွေတွင်ပွေဖန်ထားစေတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့
O Tawara Pia, to know ye Pimiani, Locat Kulo, ye Pimia, Sir Pipo Yatwa. Right, Taro, ye Sushimia, Canaro, and they are the Unirani, Tafidoko, with our second and their body. Tigwa, Pado, ye Sushin, ye Long Dogo, Mero Yingwa, Boy Panta, Say Ramuchi, Api. Chigwa Pado, ye Sushin, ye Long Dogo, Mero Yingwa, Boy Panta, Say Ramuchi, Api. Chigwa Pado, ye Sushin, ye Long Dogo, Mero Yingwa, Boy Panta, Say Ramuchi, Api. Chigwa Pado, ye Sushin, ye Long Dogo, Mero Yingwa, Boy Panta, Say Ramuchi, Api. Chigwa Pado, ye Sushin, ye Long Dogo, Mero Yingwa, Boy Panta, Say Ramuchi, Api. Chigwa Pado, ye Sushin, ye Long Dogo, Mero Yingwa, Boy Panta, Say Ramuchi, Api. Chigwa Pado, ye Sushin, ye Long Dogo, Mero Yingwa, Boy Panta, Say Ramuchi, Api. Chigwa Pado, ye Sushin, ye Long Dogo, Mero Yingwa, Boy Panta, Say Ramuchi, Api. Chigwa Pado, ye Sushin, ye Long Dogo, Mero Yingwa, Boy Panta, Say Ramuchi, Api. Chigwa Pado, ye Sushin, ye Long Dogo, Mero Yingwa, Boy Panta, Say Ramuchi, Api. Kamiro, Taro, Tanshino, Winino, Bono, Gono, Shibasi. Santa Bono, Gono, Shidai, Masai, Vasa, Shibasi. O the King Yezu, Yarago, Kuleto, Muba, Yarago, Yedo, Yasira, Mubani, Ludigado, Go, Gangi, Bondo, Yasira, Muba, to the Piegro, the Nazi, Grunado, Go, Tantado, Tudua, Gangi, Bondo, Bosano, Muba. อาเมนกรุณาရှင်เยซูสัยปฏิสะเลเจียงเหมียวทาวชูพวยาเชจิกวะพวดอเยซูရှင်เยลองโดโกตินโจดอมูติยะจองสินจินทาวชูจาซูโอทาวราพะยาจโนยิเปญญาเนลောกะตะคูลองยิเปญญาสัพเพโพยาตวนไรกาโรเยซูရှင်เยคานาโรเดโรตะวินิโรเนปยาปิโตโกกุโซสะกะอะนัมปาติจิกวะพวดอเยซูရှင်เยลองโดโกตินโจดอมูชินยาพี จิกวะพะโดเยซูရှင်เยลองโดโกตินโจดอมูชินยาภิสรณะกะละกาโลกะทุกขโลกะละกาตะนาโรมุบาจิกวะพะโดเยซูရှင်เยลองโดโกตินโจดอมูชินยาภิสรณะกะละกาโลกะทุกขโลกะละกาตะนาโรมุบาจิกวะพะโดเยซูရှင်เยลองโดโกตินโจดอมูชินยาภิสรณะกะละกาโลกะทุกขโลกะละกาตะนาโรมุบาจิกวะพะโดเยซูရှင်เย ลองโดโกตินโจดอมูชินยาภิสรณะกะละกาโลกะทุกขโลกะละกาตะนาโรมุบาจิกวะพะโดเยซูရှင်เยลองโดโกตินโจดอมูชินยาภิสรณะกะละกาโลกะทุกขโลกะละกาตะนาโรมุบาจิกวะพะโดเยซูရှင်เยลองโดโกตินโจดอมูชินยาภิสรณะกะละกาโลกะทุกขโลกะละกาตะนาโรมุบาจิกวะพะโดเยซูရှင်เยลองโดโกตินโจดอมูชินยาภิสรณะกะละกาโลกะทุกขโลกะละกา ตนารมุบาจิกวะพะโดเยซูရှင်เยลองโดโกตินโจดอมูชินยาภิสรณะกะละกาโลกะทุกขโลกะละกาตนารมุบาจิกวะพะโดเยซูရှင်เยลองโดโกตินโจดอมูชินยาภิสรณะกะละกาโลกะทุกขโลกะละกาตนารมุบาคะมีรอตารอตันชินโนวะญิญโนอาบงโนกงโนสิบาสิสาตะโพระโพระชิติไกคุมาสัย วาสเสสิบาสิโอทุกข์เยซูยาเรญญาโกกุลโตมุบายารโกเยตุยาสิโรมุบานิลุตกาโรโกกาวเงินบงโตยาสิโรมุบาอทุตะเพกรอยตนาชิงกรุณาโรโกจองทาโตทุโรอากาวเงินบงโตโปสอนโตมุบาอาเมนกรุณาရှင်เยซูสัยปฏิ15เจียงเหมียวทาวชูพวยาเชจิกวะพวดอเยซูရှင်ยีရှင်เปียนทาวเหมียวดอมุติยะจองสินจินทาวชู ทาวชูจาซูโอทาวราพะยาจโนยิเปญญาเนโลกะตะคูโลงยิเปญญาสัพเพโพยาตวนไรตารอเยซูရှင်เมยคันนาโรอะดิโรตะวะญิโรนิยาตะโตโกกุโซสะกะอะนัมปาติจิกวะพะโดเยซูရှင်ยิရှင်เปียนทาวเหมียวดอมุจินยาภิสะมีโลกะทุโลชินะวะ
ဝမြောက်ပါ၏ကြည်ခွဲဝဲတော်ယေရှုရှင်ရှင်ပြန်ထောင်းမြောက်တော်မူခြင်းအားဖြင့်တို့ရောရေလောကထူလောရှင်လံဝမြောက်ပါ၏ကြည်ခွဲဝဲတော်ယေရှုရှင်ရှင်ပြန်ထောင်းမြောက်တော်မူခြင်းအားဖြင့်တို့ရောရေလောကထူလောရှင်လံဝမြောက်ပါ၏ကြည်ခွဲဝဲတော်ယေရှုရှင်ရှင်ပြန်ထောင်းမြောက်တော်မူခြင်းအားဖြင့်တို့ရောရေလောကထူလောရှင်လံဝမြောက်ပါ၏ကြည်ခွဲဝဲတော်ယေရှုရှင်ရှင်ပြန်ထောင်းမြောက်တော်မူခြင်းအားဖြင့်တို့ရောရေလောကထူလောရှင်လံဝမြောက်ပါ၏ကြည်ခွဲဝဲတော်ယေရှုရှင်ရှင်ပြန်ထောင်းမြောက်တော်မူခြင်းအားဖြင့်ကြည်ခွဲဝဲတော်ယေရှုရှင်ရှင်ပြန်ထောင်းမြောက်တော်မူခြင်းအားဖြင့်တို့ရောမြေလောကထူလောရှင်လံဝမြောက်ပါ၏ကြည်ခွဲဝဲတော်ယေရှုရှင်ရှင်ပြန်ထောင်းမြောက်တော်မူခြင်းအားဖြင့်တို့ရောမြေလောကထူလောရှင်လံဝမြောက်ပါ၏ကြည်ခွဲဝဲတော်ယေရှုရှင်ရှင်ပြန်ထောင်းမြောက်တော်မူခြင်းအားဖြင့်တို့ရောမြေလောကထူလောရှင်လံဝမြောက်ပါ၏ကြည်ခွဲဝဲတော်ယေရှုရှင်ရှင်ပြန်ထောင်းမြောက်တော်မူခြင်းအားဖြင့်တို့ရောမြေလောကထူလောရှင်လံဝမြောက်ပါ၏တန်ရှင်တော်မူသောဖျားအလုံးစုံကိုတန်နိုင်တော်မူသောဖျားသေခြင်းနှင့်ကင်းတော်ဖျားတို့တို့ကိုတနာတော်မူပါတန်ရှင်တော်မူသောဖျားအလုံးစုံကိုတန်နိုင်တော်မူသောဖျားသေခြင်းနှင့်ကင်းတော်ဖျားတို့တို့ကိုတနာတော်မူပါတန်ရှင်တော်မူသောဖျားအလုံးစုံကိုတန်နိုင်တော်မူသောဖျားသေခြင်းနှင့်ကင်းတော်ဖျားတို့တို့ကိုတနာတော်မူပါသနာချင်းဤမယ်တော်ဖျားသောဤဝတ်သာသာသက်ရှိချက်သာကိုပေးတော်သရတနာနရရတ္တေမာနံရှိတိယေရှာသနာရှိတ္တကောသရဝိမောကသုရတိကေမာထာရတုတေသောရှောက်ထာတိဣမေယံကာညိတောကိုတေချိနေကေမာနရတုတေနုစရံသာဘာတိသရဝိရှိနေရှေပတောတောကေမာသနာတောမျက်စိရောကိုကျွန်တော်စီတော်လဲရမှာပါသနာနာခြင်းတိကေသုံးမဲ့ခြင်းဒေမုညံခြင်းခြင်းကလာနေသစ္စာမူတော်ဥပညာမာရိယာဣသိယထာနာမလူမြတ်တော်ခံပြမိုင်းဝန္ဒနာဆဲရောမူသောအထွန်းသောမြတ်တော်လာတော်သားရေစုကိုကျွန်တော်အားပြတော်မူပါအာမင်ကရုဏာရှင်ယေရှုကျွန်တော်တို့ကိုရောယုံကြည်ကိုပါသည်ကရုဏာရှင်ယေရှုကျွန်တော်တို့ကိုရောယုံကြည်ကိုပါသည်ကရုဏာရှင်ယေရှုကျွန်တော်တို့ကိုရောယုံကြည်ကိုပါသည်ယန္တမဖောစတိနာကျွန်တော်တို့ကိုယ်ငါဆုတောင်းပေးတော်မူပါယန္တမဖောစတိနာကျွန်တော်တို့ကိုယ်ငါဆုတောင်းပေးတော်မူပါယန္တမဖောစတိနာကျွန်တော်တို့ကိုယ်ငါဆုတောင်းပေးတော်မူပါနေသက်ချင်းဤမယ်တော်ကျွန်တော်အာနေသက်ချင်းကိုပေးတော်မူပါနေသက်ချင်းဤမယ်တော်ကျွန်တော်အာနေသက်ချင်းကိုပေးတော်မူပါနေသက်ချင်းဤမယ်တော်ကျွန်တော်အာနေသက်ချင်းကိုပေးတော်မူပါခိတာစိတ်ငြိမ်စွာကရောရှင်နေတူစကားပြောကြပါစို့Thank you.
ခရုဏာရှင်ယေရှုလက်တည်းဖျားသခင်အားချစ်ခြင်းသည်ပန်းပွင့်ဖြစ်သည်တနာခြင်းကရုဏာသည်အသီးဖြစ်၏တန်တရားရှိသူများ၏စင်ကြယ်မှုများကိုဖတ်ရှုရ၍ယုံကြည်အားကိုးမှုများဖြစ်ပါစေခမည်းတော်ဖျား၏ရင်ဝင်တော်မှယောဖိတ်တော်မူသောကရုဏာရှင်ယေရှုကရုဏာတော်ရဲ့အကြီးအကိုပါသည်ဖျားသခင်၏အကြီးမြတ်ဆုံးဂုဏ်တော်ဖြစ်တော်မူသောကရုဏာရှင်ယေရှုကရုဏာတော်ရဲ့အကြီးအကိုပါသည်နားလည်ရန်ခက်ခဲ၍နည်းနည်းရာဖြစ်တော်မူသောကရုဏာရှင်ယေရှုကရုဏာတော်ရဲ့အကြီးအကိုပါသည်ပုဂ္ဂိုလ်သုံးပါးတစုဖျား၏နည်းနည်းရာမှယောစီးတော်မူသောစမ်းရည်အိုင်တော်ကရုဏာရှင်ယေရှုကရုဏာတော်ရဲ့အကြီးအကိုပါသည်ကောင်းကင်တမန်များနှင့်လူသားများဉာဏ်စွမ်းဖြင့်မမိနိုင်သောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ဘဝတတရှင်သန်ခြင်းနှင့်ပျော်ခြင်းခြင်းများပေါ်ထွန်းရာကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ကောင်းကင်ဘုံထက်သာလွန်တော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်တကောလက္ခဏာများနှင့်အံ့ဖွယ်ရာများ၏အရင်းအမြစ်ဖြစ်တော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်စัจ java လာတစ်ခုလုံးကိုလွမ်းခြုံထားတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်နောက်ကပတော်သည်လူအဖြစ်သောရည်တော်မူ၍ဤလောကသို့ကြွလာတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ယေရှုသခင်၏ပွင့်နေတော်မူသောနှလုံးသားတန်ရာတော်မှယောစီးကြတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ကျွန်တော်တို့၏အထူးသဖြင့်အဖြစ်သည်များတို့ယေရှုသခင်နှလုံးတော်ထဲတွင်တင်ထားတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်နိုင်ရှင်တိုင်းထား၍မရနိုင်ကရောမြတ်ဆကရမန်တူ၌တည်ရှိတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်တန်ရှင်သောအသင်းတော်တည်ထောင်ရာ၌ထိန်းကိုတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်တန်ရှင်သောဆေကျော်ခြင်းဆကရမန်တူတွင်ချိန်ဝတ်တော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ယေရှုသခင်အားဖြင့်သူတို့အားဖြောင့်မယ်ရာကိုဖြစ်ပေါ်စေတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်သူတို့ဘဝတသက်သာလုံးအဖို့ပြုနေရမည်ကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ကျွန်တော်တို့အထူးသဖြင့်ဒီကနေ့အချိန်တွင်ပိုင်ထွေးထားတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ကျွန်တော်တို့အမြဲမပြတ်သာဝရသက်ချမ်းသာကိုပေးတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ကျွန်တော်ရဲ့တက်တာအချိန်တိုင်းတွင်အဖို့ပြုနေရမည်ကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ကျွန်တော်အားငရဲမိတံမှကာကွယ်တော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ခတ်ထန်သောအပြည့်အစုံများပြောင်းလဲစေတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ကောင်းကင်တမန်များကိုအံ့အားသင့်စေ၍သူတော်စင်များဖြစ်ရှာမရနိုင်သောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ဖျားသခင်၏အံ့ဖွယ်ရာအားလုံးတွင်တူနာရဲ့မရသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ကျွန်တော်၏ရှေလွန်းခြင်းဝမ်းမြောက်ခြင်းရစပြောရာဖြစ်တော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ကျွန်တော်ကိုမရှိသောဘဝမှတည်ရှိသောဘဝသို့ခေါ်ဆောင်တော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ခမည်းတော်ဖျား၏အမှုတော်အလုံးကိုပိုက်ထွေးထားတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ခမည်းတော်ဖျားမှဖန်ဆင်းထားတော်မူသောအရာအလုံးဒရာဖူဖြစ်သောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ကျွန်တော်အလုံးကိုလွမ်းမိုးမြုံနှံချတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်စိတ်ဒုက္ခရောက်နေသောနှလုံးသားများ၏ချိုမြသောတတ်တာခြင်းကိုဖြစ်စေတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်မျောလင့်ခြင်းကင်းမဲ့သူတို့၏တစ်ခုတည်းသောမျောလင့်ရာဖြစ်တော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ကြောက်လန့်တော်လုံးခြင်းများကြားတွင်နှလုံးသားများကိုစိတ်ချယုံကြည်ခြင်းငြိမ်သက်ခြင်းဖြစ်စေတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ဖြူစင်တန်ရှင်သူများ၏ဝမ်းမြောက်ခြင်းပီတိဖြစ်ခြင်းကိုဖြစ်စေတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်မျောလင့်ခြင်းကင်းမဲ့ခြင်းပေါ်ထစဉ်မျောလင့်ခြင်းများကိုပေးတော်မူသောကရုဏာရှင်ယေရှုဘောဘယံချာကိုပါသည်ဆုတောင်းကြဆိုသာဝရဘာဖျာသူခင်ရဲ့ကရုဏာတော်သည်အဆုံးမရှိပါတနာချင်တာတချင်ဒီလည်းမကုန်ခံနိုင်ပါကျွန်တော်တို့အားချင်တာစွာကြည်တော်မူပါခက်ခဲသောအချိန်ခါများတွင်ကျွန်တော်သည်စိတ်ပြတ်အောင်ရခြင်းမရှိပဲယုံကြည်ခြင်းများစွာဖြင့်ကျွန်တော်ကိုယ်တော်၏တန်ရှင်သောအလိုတော်ဖြစ်သည့်ချစ်ချင်းတနာချင်တာချင်းများဖြင့်ဆက်ကပ်ပူဇော်နာရန်မဆာတော်မူပါ
အဆုံးမရှိအပြေရှားရမြားနိုင်သောကရုဏာရှင်ကိုရောအာမိသူသည်ထိုက်တန်စွာချင်းမွန်ချောမအပြုနိုင်ပါမည်နီအလုံးစုံကိုတနိုင်တော်မူသောဖျားသခင်ကြီးကြီးမြတ်တော်မူသောကောင်းတော်ရှင်သခင်အရှင်သခင်သည်အပြစ်တများ၏ချိုးများသောမျော်လင့်ခြင်းဖြစ်တော်မူပါသည်အာမင်ယေရှုရှင်တော်တော်ထံဆုတောင်းမြတ်တာအလုံးသရှင်မြတ်တော်မူ၍ယေရှုအပေါင်း၏မူလစာဖြစ်တော်မူသောယေရှုရှင်တော်တော်ကိုရောကိုယေရှုတော်ကိုပါသည်ကိုရောကိုကျွန်တော်ချင်းမြတ်တော်ပါသည်ကျွန်တော်ရဲ့ပြင်းများအတွက်ထပ်တန်သောဝမ်းနည်းခြင်းဖြင့်ကျွန်တော်မထိုင်ကြံသောနှလုံးသားကိုကရောအားနာပူဇော်ပါသည်ကျွန်တော်ကိုနှိတ်ချစေတော်မူပါစိတ်ရှိစေတော်မူပါစင်ကြယ်စေတော်မူပါကရောရဲ့လူတော်ကိုလုံလုံလောက်လောက်နာခံစေတော်မူပါကောင်းမြတ်တော်မူသောယေရှုကျွန်တော်သည်ကရော၌၎င်းကရောအတွက်၎င်းတန်ရှင်နေထိုင်ရန်ယေရှုများကိုဝေတော်မူပါအန္တရာယ်အလဲတွင်ကျွန်ုပ်ကိုကာကွယ်တော်မူပါဒုက္ခဝေဒနာများနှင့်တွေ့ကြုံရသောအခါကျွန်ုပ်အားနှင့်သိတော်မူပါကျွန်ုပ်၏ခန္ဓာကိုယ်အတွက်ကျန်းမာခြင်းကိုပေးသနာတော်မူ၍စာဝိနည်းအတွက်လိုအပ်ချက်များကိုလည်းကူညီမှဆတော်မူပါကျွန်ုပ်ဆောင်ရွက်နေသည်များ၌ကိုရရှင်ကောင်းကြီးပေးတော်မူ၍ကောင်းသောသေခြင်းပြည့်တင်လာရန်ဂျစ်စတော်ကိုပေးတော်မူပါအာမင်โอเยซูရှင်တလုံးတော်ကျွန်တော်တို့ကိုသနာတော်မူပါโอเยซูရှင်တလုံးတော်ကျွန်တော်တို့ကိုသနာတော်မူပါโอเยซูရှင်တလုံးတော်ကျွန်တော်တို့ကိုသနာတော်မူပါခရောမြတ်ကောင်းကြီးကိုခံယူကြပါစို့မောမြတ်တော်ကောင်းကြီးမင်္ဂလာရှိပါစေတော်
ကောင်းချီးမင်္ဂလာရှိပါစေတော်ပလင်ချနိုင်မြတ်ဆေဗြဟ္မန္တုရိခြေအောင်သောယေရှုဝါကောင်းချီးမင်္ဂလာရှိပါစေတော်သောတရားပြုအပ်သည့်မြေသာဖျားရှင်ပါဘေတော်ရှိကျွန်တော်တို့ကိုဆောင်းတော်တရားကျွန်တော်အမည်ရမပြတ်ဆုံးမသူနေကြီးရှိဆောင်းပါတော်မူပါအာမင်မိတော်သာတော်တစ္ဆောင်းညီနာဤနာမတော်ပြန်နိုင်အာမင်Come on.